ပြဿနာဘင်းနေစလဲလို့ပြောတဲ့အခါမှာအာနော်ငါကသူများတွေရဲ့လူတာကိုဖြစ်ပြရမှာနော်သူတာတွေကိုဖြစ်ပြရမှာငါ့ကိုဘုရားခင်ကလေခိုင်းထားတာဟောဒီဆရာဟောလိုက်ရင်ငါဒီလိုမျိုးရှယ်လိုက်မယ်โอเคအာဒီဆရာဟောထားလို့ငါကဒီလိုမျိုးအာပြန်ပြီးဝင်များလိုက်မယ်ကိုလိုအပ်တာကိုမတွေးတခါမှမတွေးဘူးသူများလိုတာကိုပဲကိုကဖြစ်ရှင်တယ်အဲ့တော့ကျွန်တော်အဲ့ဒါကြောင့်မေးတာဘိုင်ဘယ်စတဒီဘာဖြစ်လို့လာတက်တာလဲလို့မေးတာကျွန်တော်အဲ့ဒါမေးတာဒီနေ့တက်တာလို့နေမြို့သူမြို့သားတွေကဗေဒီမြို့သားတွေနဲ့မတူဗေဒီမြို့သားတွေကတက်တာလို့နေမြို့သားတွေထူးမြတ်သူတို့ကကျန်းစာကိုလေငါဘယ်လိုခံယူလဲဆိုတော့ငါဟာတကယ်ပဲလိုအပ်နေ I am needy ငါလိုအပ်နေတယ်เนาะမသိမဲကျန်းစာတွေအများကြီးเนาะကျွန်တော်တို့ဖတ်ထားတယ်လေ့လာထားတယ်เนาะ Bible study ဒီမှာစကားတယ်ဒိတ်ဒိတ်ကျဲဆရာတွေမှာနားထောင်တာဆိုပြီးတော့မှကိုကဝိညာဉ်ရအာကြီးတဲ့ထင်တာ Okay တကယ်ဆရာတွေမှာနားထောင်တာเนาะเนาะတကယ်ဆရာတွေမှာငါနားထောင်တာငါအပူသိတယ်လို့တကယ်ကိုထင်ကြတာတကယ်တော့မဆိုင်ဘူးနားထောင်တာနဲ့မဆိုင်ဘူးကိုကနားထောင်တဲ့သူကငါဟာတကယ်ပဲလူအနေနဲ့သူလို့ကိုမခံယူမချင်းBible study ကလေတခါမှအသက်မဝင်အချိန်တထောင်နားထောင်နဲ့တခါမှအသက်မဝင်ဒီနေ့ဘေရီမြို့သားတွေဖြစ်ချင်ပါရဲ့လို့ကျွန်တော်ပြောနေကြတယ်ကျွန်မြန်မာနိုင်ငံမှာတော့ဆီယံနဲ့ကျွန်တော်မေးပြီးတိတ်မကြားရဒီမှာတော့ကျွန်တော်ခဏကြားတယ်ဘေရီမြို့သားဖြစ်ချင်ကြတယ်လို့ပြောတဲ့ခါမှာဘေရီမြို့သားကိုဖြစ်ချင်ဒီတိုင်းလို့ငါက Bible study လာတက်ကံငါဟာတကယ်ပဲလို့အနေနဲ့သူလို့ကိုခံယူနိုင်ရင်ကျွန်တော်တက်တဲ့ Bible study ဟာကျွန်တော်ကြားတဲ့တရားစကားဟာအဲ့ဝင်လာမှာဖြစ်ပါတယ်လို့ထပ်ဖတ်ရအောင်တမန်တော်တို့အခန်းကြီး30အခန်းငယ်17ကိုထပ်ဖတ်ရအောင်ဗေရီမြို့သားတို့သည်ဗေရီမြို့သားတို့သည်တတလောနေမြို့သားတို့ထက်ထူးမြတ်သဖြင့်စေတနာစိတ်နှင့်ဘုရားရှင်ရဲ့ Okay အဲ့တော့ဘုရားသခင်မြစ်သက်မဲ့ Okay ဘုရားသခင်နှစ်သက်မဲ့ကျမ်းစာလေ့လာခြင်းဟာဘယ်လိုလေ့လာခြင်းမျိုးဖြစ်မလဲ။ Okay မေးရ။ကျွန်တော်ပြောလာပြီနော်။ဘုရားသခင်နှစ်သက်မဲ့ကျွန်တော်ကျမ်းစာလေ့လာခြင်းကျမ်းစာဒီနဲ့တက်ချင်ဘယ်လိုမျိုးဖြစ်မလဲ။ဘယ်လိုဖြစ်မလဲ။ဘယ်လိုဖြစ်မလဲ။ဘယ်လိုဖြစ်မလဲ။ဟာငါကျမ်းစာဒီနဲ့တက်မယ်နော်။ဆရာထွန်းစီကငါတက်မှာ။ပြီးရင်ငါဆရာပြန်လုပ်မှာ။နော်။ပြေးသူများတွေကိုငါဆရာပြောလို့မှာအာဟိုဆရာဒီလိုပြောတယ်နော်ဒီဆရာဒီလိုပြောတယ်ခွန်အားရလိုက်တာမင်းငါပြောကိုကသူများတယောက်ယောက်စီကကြားပြီးတော့ကကို့အတွက်မဟုတ်ဘူးနော်ကို့အတွက်မဟုတ်ဘူးအဲ့ဆရာစီကကြားပြီးတော့မှနောက်တယောက်ကိုဘာလုပ်ချင်တာလဲဘာပြန်ဘာလုပ်ချင်တာလဲဆရာလုပ်ချင်တာကို့ကိုစဉ်းစားကြည့်စမ်းကျွန်တော်ကိုမညာမတာစဉ်းစားကြည့်အခုကျွန်တော်ဘိုင်ဘယ်စတဒီလေးတရားဟောဒိတ်ဒိတ်ကျဲဆရာကျွန်တော်သွားရတယ်ဘာဖြစ်လို့သွားတာလဲဒီနေ့ဘာဖြစ်လို့ဘုရားကျောင်းကိုလည်းလာရတာလဲတခါလေကျွန်တော်တော်တော်များများတွေ့ဟူတယ်လူတွေကတက်တာလေဟိုကိုခံယူမမဟုတ်ဘူးတရားကြားပြီးတော့မှနောက်တစ်ယောက်ကိုပြန်ပြီးတော့မှဆရာလှုပ်ရှင်တာကိုကြားတဲ့ဟာနဲ့ကိုမတောက်တစ်ခေါက်ကြားတဲ့ဟာနဲ့ဆရာကတော့ပြောရင်ပြောနေမှာအားလုံးဒါပေမဲ့ကကြားတဲ့ဟိုတလုံးစားလုံးစားနဲ့လူတွေကိုဆရာပြန်လှုပ်ချင်တာအဲ့တော့အဲ့လိုမျိုးဆရာကိုအတွက်လို့ကိုမမီမချင်းကျွန်တော်ကြားတဲ့တရားစကားလေရှင်လူကခရစ်မြေခန်းကြီးရှစ်မှာခရစ်တော်ပြောတယ်ခရစ်တော်မျိုးစည်းကျဲတယ်တဲ့ကျဲတဲ့ခါကျဘာဖြစ်လဲတချို့ကဘာကြလဲလမ်းဘေးမှာနောက်တစ်ခုကဘယ်မှာကြလဲကြောက်နောက်တစ်ခုကဘယ်မှာကြလဲကျန်းစာကိုကျွန်တော်ကျန်းစာတင်တန်းဘလောက်ပဲတက်တက်ကို့အတွက်လို့ကိုမမီမချင်းကျွန်တော်ကြားတဲ့အရာအလုံးကငက်တီကောက်စားသွားမှာပဲအဲ့တော့ဒီနေ့ကျွန်တော် Bible study အများကြီးနားထောင်ပြီးတော့မှကို့ကိုဟုတ်လာပြီးထင်မနေနဲ့ပေရီမျိုးသားတွေကထူးမြတ်တယ်လို့ပြောတယ်မှာငါဟာတကယ်ပဲငါဟာလိုအပ်တဲ့သူသူများကသူသွားမမြင်ဘူးကြားတဲ့သူကိုတည်းငါဟာတကယ်ပဲ I am needy တကယ်ပဲလိုအပ်နေတဲ့သူလို့ကိုမြင်မှသာလေဒီ Bible study ကအသက်ဝင်လာ lively အဲ့တော့ဒီနေ့ကျွန်တော်ကျွန်တော်ကျမ်းစာဖတ်ဆီချင်တယ်ရှင်လုကာခရစ်ဝင်ခန်းကြီး၈ကိုဖတ်ကြည့်အောင်ကျွန်တ
ကျွန်တော်အချိန်နည်းနည်းယူမယ်နော်အာဒါလေးကိုပြအောင်ပြန်လှုပ်လိုက်ခြင်းနဲ့မဟုတ်ရင်တော့နောက်ကိုလိုကလန်ဖြစ်မှာဆိုလို့နော်စာထုံးနေတဲ့အချိန်ယူမယ်နော်ဆိုတာနော်ရှင်လူကခရစ်ခန်းကြီး၈နော်ရှင်တို့ကခရစ်ဝင်အခန်းကြီး၈ကိုကျွန်တော်တေချာဖတ်မယ်နော်တေချာဖတ်မယ်အဲ့တော့တကယ်တော့အခန်းငယ်၄ကနေပြီးတော့မှဟို15အထိရှိတယ်ဒါပေမဲ့အဲ့ဒီမဖတ်ဘူးကျွန်တော်10ကနေပြီးတော့မှ15အထိဖတ်မှာโอเคအဲ့ဒါကခရစ်တော်ကတရားစကားမျိုးကျဲတဲ့သူအကြောင်းပြောတာမျိုးကျဲပြီးတော့မှချို့ကလမ်းမှာကြားတယ်ချို့ကကြောက်ပေါ်တဲ့နေရာမှာဆက်ချို့ကဆူးမှာကြားတယ်ချို့ကကောင်းသောမြေမှာကြားတယ်ဒါခါလေကျွန်တော်ကလေအားငါပိုက်ပဲစိတ်တက်ပြီးတော့ငါကောင်းသောမြေမှာကြားတယ်လို့ပဲထင်တာစဉ်းစားကြည့်ကျွန်တော်တို့ဒါကိုကျွန်တော်ကိုကိုကမညာမတာစဉ်းစားဆွေးဖန်ကြည့်အောင်โอเคရှင်လူကခရစ်ဝင်ခန်းကြီး၈ရဲ့အခန်းငယ်30ကနေဖတ်ကြကိုတော်ကခရစ်တော်ဘာပြောလဲမြင်လဲပြင်အာယုံမပြုတ်ပဲမြင်နေဒါပေမဲ့ဘာအာယုံမှမရှိဘူးကြားပေမဲ့လည်းဘာမှနားမလဲပဲကြားတယ်ကြားဘာမှနားမလဲပဲကြားမှာပေါ့ကို့အတွက်မှမဟုတ်တာသူများဆရာပြန်လှုပ်ချင်တာ哦အဲ့တော့ဆက်ပါကြည့်အောင်ထိုဥပမာအနေအတိတ်ပဲကကျောက်ပေါ်မှာဆက်ဖတ်15အထိဖတ်မယ်နော်โอเคไอ้มาคริสต์ปฐมทรงซะပြောတာจောက်ปอมาရှိတဲ့သူကတဲ့တရားစရာကိုစကားကိုကြား၍ဝမ်းမြောက်သောစိတ်နှင့်ခံယူတော်လဲစိတ်နှလုံး၌အမြင့်မဆွဲတဲ့စုံစမ်းနောက်ဆက်ခြင်းကို test လုပ်ခြင်းခံရတဲ့အခါမှာကြားတော့ကြားတယ်เนาะဒါပေမဲ့ test လုပ်ခြင်းခံရတဲ့အခါမှာတဲ့ချက်ချင်းမဟုတ်လဲဖောက်ပြန်တယ်တဲ့စနစ်မှာလမ်း၌ရှိတဲ့လမ်းမှာကြားတဲ့မျိုးစီတွေကတော့တဲ့ကြားတယ်တဲ့ယုံကြည်ခြင်းကယ်တင်ခြင်းတို့မရောက်စေခြင်းကမာနတီလာပြီးတော့မှတရားစကားကိုနှလုံးထဲကနေတရားစကားကိုနှလုံးထဲကနေနှုတ်ရင်ဒီတော့ဘာရှိသေးလဲဘာမရှိရင်ဘာလုပ်မလဲဒီနေ့ကျွန်တော်ကစံစာတွေတင်တန်းတွေအများကြီးတက်ပြီးတော့မှကိုကိုကိုဟုတ်လာပြီးထင်တာကယ်တင်ခြင်းနဲ့ထိုက်တန်လာပြီးထင်တာကျွန်တော်ပြောပြရင်တော့ကယ်တင်ခြင်းထိုက်တန်လို့ဘလူးမှမရှိဘူးကိုကိုထိုက်တန်တယ်လို့လည်းသွားမပြောနဲ့သူများတွေမရဘူးလို့ကိုကိုတနာတဲ့မျက်နှာလေးနဲ့သွားဘယ်တော့မှသွားမကြည့်နဲ့ဖခင်သခင်ကခေါင်းခေါက်လိမ့်မယ်အဲ့တော့ဒီမှာနောက်တစ်ခုစူးပင်မှာစူးပင်တွင်ရှိသောသူကတဲ့တရားစကားကိုကြားသည်ရှိသောလောကီဆိုရင်ချင်းစီးစိမ်ကြွယ်ဝခြင်းကာမဂုဏ်ခံစားခြင်းတို့ကိုနှိပ်စက်၍အသီးမသီးသောသူကိုဆိုလိုသည်ဒီစံစာထဲမှာစူးပင်ထဲမှာရှိတဲ့သူတွေဟာတဲ့ဒီလောကီဆိုရင်ကြီးစီးစင်ကြွားချင်းကမ္မုခံစားခြင်းတို့ကြောင့်အတိမတိသောသော they do not mature တဲ့လုံးဝရင့်ကျက်မလားတမချွန်တော်ကျွန်တော်ညီကိုနဲ့ကျွန်တော်စကားတွေပြောတယ်လူတွေကတချို့က no ပဲတောက်ချင်တာ no ပဲလောကီတရားမှုတွေပဲကြားချင်တာဟာသူတို့နှစ်သိမ့်မဲ့သူတို့ပျော်ရွှင်စေမဲ့သူတို့ချမ်းသာကြမ်းပါစေပဲတရားစကားပဲကြားချင်တာလောကီတရားမှုကျမ်းစာထဲမှာဒီမှာခရစ်တော်ကပြောတယ်စူးပင်နဲ့ကြားတဲ့လူတွေကတဲ့အဲ့ဒါတွေခံစားပြီးတော့မှလုံးဝအသိမသိနိုင်ဘူးတဲ့ဒီနေ့ကိုစဉ်းစားကြည့်ပါ am I mature ငါရင့်ကျက်ပြီလားငါတကယ်ပဲအခုအသက်30 40 20
ငါတကယ်ပဲရင့်ကျက်ပြီလားအဲ့တော့ကျွန်တော်ပြောပြမယ်ဒီကျန်းစာကိုဖတ်တဲ့ကမှာသွားမာကကကတင်ချင်းငါကျန်းစာရတယ်ဟာဘယ်သွားမပြောနဲ့ကိုကိုကိုအရင်စဉ်းစားကြည့်ငါတကယ်ပဲမချိုးပဲဖြစ်ပြီလားကျွန်တော်မချိုးမှမဖြစ်သေးဘူးဆိုရင်လမ်းဘေးမှာကြားတဲ့အရာတွေနော်ကြောက်ပေါ်မှာကြားတဲ့အရာတွေနောက်ဘာဖြစ်မလဲဇူးမှာကြားတဲ့အရာတွေပဲငက်ကောက်စားသွားတဲ့စာတန်ထုတ်သွားတဲ့အရာတွေဖြစ်တယ်ဆိုတာကိုမှတ်ထားဖို့ရှိပါတယ်လို့နော်နှစ်တိကြည့်ပါနှစ်တိနှစ်တိအခန်းကြီး3sorry နှစ်တိအခန်းကြီး3ရဲ့အခန်းငယ်အခန်းငယ်14ကနေ19တေချာဖတ်မယ်နော်ကျွန်တော်အခုကျန်းစာဖတ်ခိုင်းတာတေချာဖတ်ပေးမယ်နော်နှစ်တိအခန်းကြီး3ရဲ့အခန်းငယ်14ကနေ19ကိုတေချာဖတ်ကြည့်အောင်နော်တင်းဒီโอเคအဲ့မှာနှစ်ပိုင်းရှိတယ်ကျန်းစာကိုကျွန်တော်တီချာဖတ်ကျန်းစာဟာတဲ့เนาะအဲ့ကျန်းစာပထမတစ်ပိုင်းမှာရှင်ပေါလုကတိမောသေကိုပြောထားတာသင်ဒီအဘယ်သူထနိုင်နီးခံခဲ့ပြီနီးခံခဲ့ပြီးသည်ကို၎င်းတဲ့ယေရှုခရစ်ကိုယုံကြည်ခြင်းအားဖြင့်ကယ်တင်ခြင်းအလို့ငါပညာကိုပေးနိုင်သောဓမ္မကျန်းစာကျန်းစာကိုဖတ်တဲ့အခါမှာကျွန်တော်ဘာမြင်ရလဲဘုရားသခင်ရဲ့ကယ်တင်ခြင်းကိုမြင်ရတယ်သိရတယ်အဲ့တော့လူတော်တော်များများကကျန်းစာကိုဖိုက်ဟာကျန်းစာကိုဖိုက်ငါကတိကြီးအယုံကလေးသွားပြောမှာဒါပဲမြင်တာမားလားဆိုမမားမမားဟာကျန်းစာကျတော့ငါတို့သူမသိတဲ့လူတွေသွားပြောမှာအယုံကလေးလောက်ရမယ်ပျောက်တဲ့လူတွေအမိုက်မောင်နဲ့ရှိတယ်ဒါပဲသွားမြင်တာမှန်ပါတယ်ယုံကြည်ခြင်းအားဖြင့်ကယ်တင်ခြင်းအလို့ငါပညာကိုပေးနေတဲ့သမညာမှန်တယ်အမေရှင်ပေါလုဆက်ပြောတာကထိုကျမ်းစာရှိသမျှဘုရားသခင်မှောက်သွင်းတယ်တဲ့လူဟာတဲ့ကောင်းသောစုံလင်သောသူကောင်းသောအမှုမျိုးမျိုးကိုပြုစုခြင်းငါအပြင်ဆင်သောသူဖြစ်မိအကြောင်းဩဝါဒပေးခြင်းအပြစ်ကိုဖော်ပြခြင်းဖြောင်းမစွာပြုပြခြင်းတရားကိုသွန်သိခြင်းများပြုတတ်ကျမ်းစာတွေ့တယ်နဲ့အားငါတို့အင်္ဂလိပ်ပြောမယ်ပဲသွားမြင်တာမမားဘူးဒါပေမဲ့မားတာကကျမ်းစာဟာငါအတွက်တကယ်ပဲကြီးထွားဖို့လုံးဝမမြင်ဘူးအဲ့တော့တမို့အဖက်ထဲမှာရှင်ဘောလူပါပြောတယ်ငိမ့်သက်ချင်းနဲ့ရှင်နဲ့ပါတရားလဲအင်္ဂလိပ်တရားလို့ပြောတာကျွန်တော်ပြောတဲ့တရားဟာ peace gospel of peace ကျွန်တော်ကိုယ်တိုင်ကလူနဲ့တိုက်နေပြီးတော့မှထိုးနဲ့နေပြီးတော့မှအင်္ဂလိပ်တရားသွားပြောရင်ဘာအကျိုးရှိမလဲစဉ်းစားကြည့်အဲ့တော့ဒီမှာရှင်ဘောလူပြောတဲ့နှစ်ပိုင်းကျမ်းစာဟာကျမ်းစာကိုဖတ်ရင်ကယ်တင်ခြင်းသိရတာမှန်တယ်မှတ်ထားမှန်တယ်နောက်တစ်ခုကဒီကျမ်းစာငါ့အတွက်လဲတောင်းကျွန်တော်ဘိုင်ဘယ်စီးတာဘာကြောင့်လဲငါ့အတွက် I'm needy ငါ့အတွက်လဲတကယ်ပဲကြီးထွားရမယ့်ဟာငါတကယ်ပဲကြီးထွားအောင်လုပ်ရမယ့်ကျမ်းစာလဲဖြစ်တယ်ဆိုတာမမေသူများကိုပြောဖို့ပဲတိတ်မစင်စားနဲ့သူတပားကိုသင်ချင်လို့သူတပားဆရာလောက်ချင်လို့တိတ်မစင်စားနဲ့ကိုလည်းအရင်ပြန်စင်စားအဲ့တော့ကျွန်တော်ကြည့်တဲ့အခါမှာနော်ရှင်လူကခရစ်ယာန်ခန်းကြီး15မှာကျွန်တော်ပျောက်တော်သားအကြောင်းသိတယ်နော်ပျောက်တော်သားပျောက်တော်သားဘယ်သားအရင်ထွက်သွားလဲအငယ်ကထွက်သွားတာအငယ်ထွက်သွားတော့အဲ့ငယ်လေးဘာဖြစ်လဲကဲကျန်းစာဖတ်ရအောင်ကျန်းစာဖတ်ရအောင်နော်ခဏလေးရှင်လူကခရစ်ယာန်15ကျွန်တော်ပြီးတော့မှာပါကြည့်ပြီးတော့မှာနော်ပြီးတော့မယ်ရှင်လူကခရစ်ယာန်ခန်းကြီး15ရှိလူကခရစ်ယာန်ခန်းကြီး